အားလုံးပဲမင်္ဂလာပါခင်ဗျာခရိုင်အောင်ချန်နယ်ရဲ့ပြည်ထောင်ကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ချန်နယ်ကနေအကျွမ်းဖွားလာအခြေရေးအိမ်နောင်ရေးကန်စတာအချင်းနေအကျိုးအကြောင်းအဆိုးကောင်းတွေကိုအခုပြောပြတဲ့အတိုင်းတွက်စစ်ဟောကင်းထုတ်နိုင်ပါတယ်ဒီနေရာမှာသတိပြုရမှာကဒီဟောကင်းအယူဆတွေဟာရေပုံရသဘောဖြစ်လို့တထစ်ချအမှန်မယူချဖို့နဲ့နှစ်ဦးသားပေါင်းဖက်
ဒီတွင်းနီကတော့ကိုယ့်ရဲ့မြန်မာမွေးတက်ကြရေကိုခေါ်နေစားပါ။ရလာတဲ့အကျွင်းကိုမှတ်ထားပြီးတော့မိမိတို့အကျွင်းလိုက်အခြေရဲ့အိမ်တော်ရဲ့ကစားတာကိုနားဆင်နိုင်ပါတယ်။အကယ်၍သင်ကတိကျွန်းနေဆိုရင်အခြေရဲ့မှလျှော့ဝတ်တည်တည်တဲ့အခြေအနေတွေရွေးရခိုင်စဉ်းစားရကြတဲ့အခြေအနေမျိုးဖြစ်တတ်ပြီးအိမ်တော်မျိုးရမှာလည်းဒီညမှုနဲ့ပါတတ်ပါတယ်။မောင်တေးဝမဲတမျိုးလိုခွဲခွာနေထိုင်ရတတ
တချို့အမျိုးသမီးတွေကလည်းခင်မောင်းကောင်းနဲ့ပူဇာဆောင်ရတတ်ပါတယ်အကယ်၍နှစ်ကျွန်းနဲ့ဆိုရင်တော့အချီးမှာဘလောက်ပဲတည်မြဲဖို့ကြိုးစားနေပါစေညနာများသူတို့ထေခံရအောင်အပြောင်းလဲတွေတည်မြဲရတတ်ပါတယ်အိမ်အောင်ကြရင်တော့ကိုယ့်ထက်အစစရာရမြင်မှသူမျိုးနဲ့ပူဇာဆောင်ရတတ်ပါတယ်နှစ်ကျွန်းမျိုးသားတွေကကိုယ့်ထက်အသက်ကြီးသူနဲ့အိမ်အောင်ပြုရတတ်ပြီးငယ်ရွယ်သူနဲ့ဆိုရင်တော့အိမ်အောင
လိမ့်မယ်အကယ်၍သင်္ကသုံးကျွနေဆိုရင်တော့ညနာဖွင့်စံဖွင့်သူจิตวันวันเลนิระตุรุဖြစ်ပြီးနှလုံးသားကြီးရဘဝမှာစိတ်ချမ်းသာမှုတွေရလွယ်တတ်ပါတယ်အိမ်အောင်ပြုရင်တော့ရည်ရွယ်တာနဲ့ယူဖြစ်တာနဲ့ကွာခြားတတ်ပြီးအစိုးရအာဏာပိုင်အတိုင်းဝိုင်းနဲ့အကြောင်းပါတတ်ပါတယ်သုံးချွင်းအမျိုးသားတွေကအိမ်အောင်ရဲ့အစင်မပြေတာတွေများတတ်ပြီးပူပင်သောကဖြစ်ရတတ်ပါတယ်သုံးချွင်းအမျိုးသမီးတွေကလည်းအိမ်အောင်မှုအပူတွေများတတ်ပါတယ်အကယ်၍လေးကျွန်းနဲ့ဆိုရင်တော့အခြေရင်မှမမျောလင့်ပဲအလှအပြောင်းတွေနဲ့ကြုံရတတ်ပြီးရည်ရွယ်တာနဲ့ဖြစ်လာတာတွေလည်းတခြားစီဖြစ်နေတတ်ပါတယ်။အိမ်တော်မျိုးတဲ့အခါမှာတော့အရှိအဝါဩဇာကြီးမှသူနဲ့ဖူးဆာဆောင်ရတတ်ပြီးမကြခဏလည်းတကြကြဖြစ်ရတတ်ပါတယ်။လေကျွေးအမျိုးသားတွေကမိမိအဘောအရန်ကောင်းတဲ့အိမ်တော်ပတ်မျိုးရတတ်သလိုလေကျွေးအမျိုးသမီးတွေကလည်းခက်အေးအေးသမားနဲ့ဆုံပြီးခံကောင်းတတ်ပါတယ်။အကယ်၍သင်ကငါကျွန်းနေဆိုရင်ချစ်သူကြီးစာဘွားမှာရန်ဖြစ်လက်ပြန်တက်လိုက်နဲ့ပျော်ပျော်ကြီးဖြတ်တန်းရတတ်ပြီးကိုယ့်ထက်ဘဝကံအချင်းနဲ့မြင်မှသူနဲ့ဆုံရတတ်ပါတယ်။အိမ်အောင်ပြုရင်တော့အသက်မဲ့သလိုဖြစ်နေတဲ့အိမ်အောင်တဲ့ဘဝမျိုးရတတ်ပြီးအစင်မပြေမှုမျိုးစုံနဲ့ကြုံရတတ်ပါတယ်။ငါးကျွေးမျိုးသားတွေရဲ့ချီးရင်မှာလွှဲချော်မှုဖြစ်တတ်ပြီးအိမ်အောင်ဆက်လက်များတတ်ပါတယ်။ငါးကျွေးမျိုးသမီးတွေကတော့အားကိုးရတဲ့သူနဲ့ရတတ်ပါတယ်။အကယ်၍ခြောက်ကျွေးနဲ့ဆိုရင်တော့သင်ဟာအချစ်ကံခေတတ်တဲ့ဇာတာရှင်ဖြစ်ပြီးချစ်သူကြီးစားဘဝမှာစိတ်တိုင်းမကြမှုတွေဝမ်းနဲ့ဆရာကိစ္စတွေမျိုးစုံကြုံရတတ်ပါတယ်။အိမ်အောင်ကြတဲ့အခါမှာတော့မမျောလင်းတဲ့အခြေအနေတွေဖြစ်ပေါ်တတ်ပြီးအိမ်အောင်သက်သာလာရင်တော့အဆင်ပြေသာယာနိုင်ပါတယ်။ခြောက်ကျွေးမျိုးသားတွေကအိမ်အောင်ရဲ့ပြဿနာတွေဖြစ်လွယ်တတ်ပြီးခြောက်ကျွေးမျိုးသမီးတွေကတော့ကိုယ့်ထက်အသက်ကြီးသူနဲ့ယူမှသာပျော်ရွှင်ရတတ်ပါတယ်။ကဲ၍သင်ကသုံးညချွေးနဲ့ဆိုရင်အခြေအမှကိုယ့်အပေါ်လေးထားတဲ့သူ၊မြင့်တာကြီးမားတဲ့သူ၊နောက်ပြီးစိတ်အမတ်သားကြီးတဲ့သူနဲ့ဆုံရတတ်ပါတယ်။အိမ်အောင်ပြုတဲ့အခါမှာတော့အခက်အခဲတွေစိတ်ပင်ပန်းစရာတွေကိုဖြစ်တမ်းပြီးမှအဆင်ပြေသွားတတ်ပါတယ်။သုံးညချွင်းမျိုးသားတွေဟာအိမ်အောင်ရဲ့ကံကောင်းတဲ့ပြီးကိုယ့်ပေါ်နားလည်ဖိမှသူနဲ့ဆုံရတတ်ပါတယ်။သုံးညချွင်းမျိုးသမီးတွေကတော့အိမ်အောင်ရဲ့မှာစွစွပူပူဖြစ်တတ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာအခုပြောပြခဲ့တာကတော့အကျွင်းဖွားလာအခြေရဲ့အိမ်အောင်ရဲ့ကံစားတာအကြောင်းပဲဖြစ်ပါတယ်။ဒီဟောကိန်းတွေကရေပုံရတာဖြစ်ပြီးတဦးချင်းစားတာနှစ်ဦးစလုံးရဲ့စားတာတွေနဲ့အသေးစိတ်ကြကြတိုက်စစ်တာမျိုးမဟုတ်တဲ့အတွက်ကြောင့်ဗေဒင်ပရိသတ်တွေအနေနဲ့အစွဲနှုတ်ပါရမထားဖို့အမှာရှင်ပါတယ်။အခုဒီဘဝကိုတည်ထောင်ဖို့ကြံရွယ်နေတဲ့သူတွေအတွက်ဗေဒင်ကိန်းဘဝတုဒ္ဒတစ်ခုအနေနဲ့တင်ပြရခြင်းသာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။